မင်္ဂလာပါနော်ဒီဗီဒီယိုမှာကြတော့လေခြေခံသမားတွေအတွက်တိုင်ဒိုထိုးပြပြီဆိုတော့တိုင်လထိုးနည်းလေးကိုသင်ပါမယ်နော်တိုင်လထိုးတာလည်းသူ့ကိုပထမဆုံးဖွင့်မြည်နေပဲအရင်ထိုးရမယ်နော်ဒီလိုမျိုးဖွင့်မြည်လေးတွေကိုအရင်ထိုးမယ်နော်တိုင်လထိုးဖို့အတွက်โอเคเนาะဒီလိုမျိုးဖွင့်မြည်လေးထိုးပြီးလို့ရှိရင်ဒီနေရာမှာမှတ်ထားရမှာကတိုင်လရဲ့အရှိကဖွင့်မြည်နှစ်ချက်စာမြည်တယ်เนาะဖွင့်မြည်နှစ်ချက်စာမြည်တယ်ဆိုရင်ဒီမှာဖွင့်မြည်ပေါ်မှာတိုင်လကိုထိုးတော့မယ်ဆိုရင်ဒီနေရာလေးကိုလက်မနဲ့ဖိထားပါเนาะပြီးလို့ရှိရင်1 2ဖွင့်မြည်နှစ်ချက်ထိုးပြီးလို့ရှိရင်အမှားတစ်ခါရစ်မယ်เนาะအမှားတစ်ခါရစ်ပြီးဒီကိုလက်မဖိထားတဲ့နေရာဆိုရင်ဖွင့်မြည်ရဲ့3ခုမြောက်မှာဒီထဲကိုထည့်ပြီးတော့ကျိုးကိုချိန်လာမယ်เนาะဒီနေရာမှာအကုန်လုံး3ခုဒီလိုမျိုး3ခုဖြစ်နေတာကိုတစ်ခါတည်းတစ်ချက်တည်းနဲ့အကုန်လုံးထိုးလိုက်ပါเนาะဒါကိုတိုင်လလို့ခေါ်ပါတယ်เนาะအဲ့မှာတစ်ခါရစ်မယ်ပြီးလို့ရှိရင်ဒီနောက်တစ်ပေါက်မှာဖွင့်မြည်ရဲ့နောက်တစ်ပေါက်မှာသူ့ကိုထည့်လိုက်မယ်ပြီးလို့ရှိရင်ကျိုးကိုချိန်လာမယ်เนาะပြီးလို့ရှိရင်ဒီမှာ3ခုဖြစ်နေတာကိုတစ်ချက်တည်းနဲ့အကုန်လုံးထုတ်မယ်အမှားတစ်ခါရစ်မယ်နောက်တစ်ပေါက်မှာဒီတဲကိုထည့်ပြီးတော့ကျိုးကိုဒီတိုင်းချိန်လာမယ်เนาะဒီပေါက်ကနေပြီးပြီးလို့ရှိရင်တစ်ခါတည်းထုတ်မယ်အမှားတစ်ခါရစ်မယ်ပေါက်ထဲကိုထည့်မယ်ပြီးလို့ရှိရင်ဒီတိုင်းထိုးလာပြီချိတ်လာပြီလို့ရှိရင်ဒီမှာ3ခုဖြစ်နေတာကိုတစ်ချက်တည်းနဲ့ထုတ်မယ်เนาะဒါကိုတိုင်လလို့ခေါ်ပါတယ်เนาะဒီတိုင်လထိုးနည်းလေးကိုလည်းတေးသေးချာချာလေးဂယူးစိုက်ပြီးထိုးထားပါเนาะဒါလေးတွေလည်းရေးကြည့်ပါတယ်เนาะเนาะဒီလိုမျိုးအဆုံးထိရအောင်ထိုးလာမယ်เนาะတိုင်လကိုအမှားတစ်ခါရစ်ပြီးတော့ပောက်ထဲကိုထည့်ပြီးခြေကိုချိတ်လာမယ်3ခုဖြစ်နေတာကိုဒီမှာ3ခုဖြစ်နေတာကိုအကုန်လုံးထုတ်မယ်အမှားတစ်ခါရစ်မယ်เนาะဒီတိုင်းလေးထိုးလာပါတကယ်လက်ကျင်းတဲ့ချိန်မှာကြာတော့လေဖွင့်မြည်ကိုရှီရီးထိုးထားပါပြီးလို့ရှိရင်ကျင်းလည်အောင်တေချာလက်ကျင်းပါเนาะပြီးလို့ရှိရင်ဒီတိုင်တိုပေါ်မှာတိုင်တိုကိုဆက်တဲ့ချိန်မှာလေအတိုင်တိုမဟုတ်ဘူးဒါတိုင်လနော်တိုင်လပေါ်မှာတိုင်လကိုထိုးမယ်ဆိုရင်ဖွင့်မီနှစ်ချက်နဲ့တက်ရမယ်နော်တိုင်ပထမတော့အတင်တယ်တိုင်တိုရဲ့အရှိကဖွင့်မီတစ်ချက်စာမြစ်တယ်တိုင်လရဲ့အရှိကဖွင့်မီနှစ်ချက်စာဆိုတော့ဖွင့်မီနှစ်ချက်ကိုထိုးမယ်1 2ဖွင့်မီနှစ်ချက်ထိုးပြီးလို့ရှိရင်သူ့ဒီဘက်ကိုလှည့်မယ်နော်ပြီးလို့ရှိရင်အမှားတစ်ခါရစ်ပြီးဒါတိုင်လပေါ်မှာတိုင်လထထိုးတာပါเนาะအမှားတစ်ခါရစ်မယ်ဒီမှာတိုင်လအမှားတစ်ခါရစ်မယ်ပောက်ထဲကိုထည့်မယ်ပြီးလို့ရှိရင်ချိတ်လာမယ်ဒီပောက်ထဲကိုထည့်တဲ့ချိန်မှာလေဒီတိုင်တိုထိုးတဲ့ချိန်တော့ပြောထားသလိုမျိုးပဲသူ့ကိုနှစ်မျက်နှာစလုံးကိုယူရမယ်เนาะဒီလိုမျိုးနှစ်မျက်နှာစလုံးပါအောင်ယူရမယ်เนาะတိုင်လကိုလည်းโอเคဒီလိုမျိုးအမှားတစ်ခါရစ်ပြီးပောက်ထဲကိုထည့်မယ်ဆွဲလာမယ်3ခုဖြစ်နေတာကိုအကုန်လုံးထုတ်မယ်အမှားတစ်ခါရစ်မယ်ပောက်ထဲကိုထည့်မယ်3ခုဖြစ်နေတာကိုဒီမှာ3ခုဖြစ်နေတာကိုအကုန်လုံးထုတ်မယ်အမှားတစ်ခါရစ်မယ်ပောက်ထဲကိုထည့်မယ်3ခုဖြစ်နေတာကိုဒီမှာအကုန်လုံးထုတ်မယ်နော်โอเคဒီလိုပုံစံလေးဒါကတော့တိုင်လလို့ခေါ်ပါတယ်နော်ဒီလိုပုံစံလေးတိုင်လထိုးလို့မရသေးတဲ့သူတွေဒီပုံစံလေးကိုလည်းတည်တည်ချာချာလေ့ကျင့်ထားပါเนาะ